မင်းတော်ပြေသာဝရဘုံမင်းရဘုံမင်းမှာစံရောက်ပါလေ။နော်။သာဝရစံရတဲ့ဘုရားအဲ့ဒါတတိယဘုရား။ခရရတဲ့ဘုရားစံရတဲ့ဘုရားတတိယဘုရားကိုသူတော့ဇာဒုတိယဘုရားဟာသင်္ကြန်ငုံနေနေရတဲ့သဘောရှိတဲ့ဒီကသူပြေးပြီးသင်္ကြန်ငုံနေနေရ။နော်။သင်္ကြန်ငုံနေနေရတာဒါကြောင့်ခရရသင်္ကြန်နဲ့ဣဒ္ဓရသင်္ကြန်တို့ဘုရားကိုရန်သွားပို့လို့ရတာမဟုတ်ဘူး။ခရရသင်္ကြန်နဲ့ဣဒ္ဓရသင်္ကြန်တို့ပို့ခြင်းတော့ဆိုရင်တရားရုံးကိုအခွင့်တောင်းရတာအမိန့်တောင်းရတာတရားရုံးကအမိန့်ချမှတ်ပြီဆိုတော့ဘုရားမင်းတော်ကတော့သွားခေါ်လို့ရတော့ကိုရတို့ဘာသာတော်ကမ်းမှုနဲ့ကိုရတရားသွေးခံရတယ်ရနော်ဒီလိုဘုရားဘာသာသိနေပဲချင်းဖို့ဘာဖြစ်ဒီလိုသိနေသွားခေါ်လို့မရဘူးဒါသိနေဝင်နေနေတဲ့ဘုရားကြီးသိနေဝင်နေနေတယ်ဆိုရင်မင်းညာတော့ကျောင်းကလူကြီးတော့မပြောဘူးကိုရတို့ပြောလိုက်ရအောင်နော်သိနေဝင်နေနေတယ်ကိုရကဲပြည့်ပြည့်ပြီးကတော့တင်းကျန်တဲ့ဘုံကြဒီကောင်းလေးပြင်ပြီးရေပြီးရောနော်ဟုတ်လားဒုက္ခနော်အဲ့လိုလည်းသူပြတာပြီးတယ်ပြီးရောအဲဒါကကြာဥပောက်ကျော်တောင်းတော်ကြီးဥပောက်ကျော်ဒီမှာစိတ်ဝင်တဲ့တော့ပြီးရောကြာနေရတာပေါ့ဗျာပြီးရောကြာလုံးနဲ့လည်းတွင်ရင်းကြီးတဲ့ဒကာကြီးတွေပြီးရောနေရတယ်တာကြောင့်ပြီးရောလက်ပြောရတယ်ပြီးရောပြေးကြီးတွေပါလို့ရုပ်အပြေးရုပ်အဲ့ဒါရဲကြောင့်ပြောတော့အရောက်သွားတာရောက်သွားတော့အနာမှာအဲ့ဒီခုကိုတော်တို့ပြောတဲ့ပုံစံမျိုးကြီးကိုပြောတယ်ဣဒ္ဓံရောက်ပါပြီဆက်သွားလို့ဖြစ်တာကြာတော့ဒီလိုဝင်လာတော့လေဒီတော့မဒီဟာတော့ကြောင်းနေတာတကယ်ဉာဏ်ကြီးပြောလိုက်လို့တော့အောင်းနေနေတယ်နော်အဲ့ဒါတို့လို့ပြောတယ်ဆက်သုံးခုอ่ะဒီလိုတော့ဘုရားဘာသာဆိုတာသဘာဝပါဘုရားခေါ်တဲ့လူပိပိနည်းတဲ့ပုဂ္ဂိုလ်ဒီလောကမှာကိုယ်ဆုံးဘောဝတိဖြစ်ဖြစ်ပါရမီမပြည့်လို့ကိုယ်ဆုံးဘောဝတိဖြစ်စေဥပဒေသာဥပဒေသာလူရသေသာမေဃသေသာပါလေသေသာလေးပါးတရားရှိပြီးသားဘုလိုတို့ဒီလိုတို့ပြီးတော့လာပြီးဒုက္ခမာရိကမှာတရားရဲ့ကုသလာဓမ္မအုဒရာဓမ္မသာကနာဓမ္မဣတိဓမ္မနာယိဓမ္မအစိုက်တဲ့တရားတွေလည်းရှိပြီးသားတရားပွင့်ပုံမပွင့်မဒီတရားတွေရှိပြီးသားတရားကိုထုံးတော်မူခဲ့တဲ့ကြောင့်မြတ်စွာဘုရားကြီးကိုယ်တော်ဘုရားများစွာဘုရားကိုတော်ရင်ဟာလောကမှာဒီတရားကြီးရှိတယ်လို့သူကိုယ်တိုင်အဲ့တော့အကုန်အစည်တကားနဲ့ပြိုင်ပိုင်ချာချာလောကဘောတင်ကြည့်တယ်လို့သိမြင်တော်မူတဲ့သိမြင်ပြီးဒီကရာတတ္တဝါတွေကိုလည်းပဲပါရမီဓာတ်ခံသုတိလေးကပြီးအောင်ဟောကြားတော်မူကြအဲ့ဒါဒိဋ္ဌသမုပ္ပါဒ်ဆိုကဲကိုတော်တို့ရတယ်ရှင်းပြီးသားနော်ဒိဋ္ဌသမုပ္ပါဒ်ပါကဟုတ်လားသဏ္ဍာန်ဝိဇ္ဇာဥပါဒနာသဏ္ဍာန်ကိုတဲ့လူချင်းလူကျင်တတ်မှုအကြောင်းပြုပြီးဒီကလာဥပါဒနာဆွဲလမ်းမှုဖြစ်တဲ့ဥပါဒနာပိတ္တိယကောဥပါဒနာဆွဲလမ်းမှုကြောင့်ဘဝဆိုတဲ့ကမ္မဘဝနောက်ဘဝဇာတိကိုဖြစ်စေတဲ့နောက်ဘဝပိဋ္တန်တွေကိုဖြစ်စေတဲ့ကမ္မဘဝဖြစ်ပေါ်လာတာနော်အခုဒီလိုကိုတော်တို့ကိုယ်တော်ဇာတက်တယ်တပြောဇာချတယ်ဇာတက်တဲ့ကုသိုလ်ဇာချတဲ့ကုသိုလ်တွေပြည့်တဲ့ကကုသိုလ်သေနာပါတဲ့အဲ့ဒီသေနာဟာဒီလိုတွေနော်ကမ္မဘဝပဲနော်ကမ္မဘဝပဲဘဝရဏပိတ္တိယတော့ဘဝပိတ္တိယဇာတိဟောအဲ့ဒီဘဝကမ္မဘဝရှိနေတဲ့ကြောင့်ဇာတိသောဘဝဖြစ်တယ်ပြေပေါ်လာတဲ့ဒါပဲနော်ဒါဘဝကိုယ်တော်တို့တပည့်တို့ဘုန်းကြီးတွေတွေ့နေလို့လည်းလည်းမူလို့ရှိရင်ဆိုတော့ရောငရဲ့သစ္စာပြစ်တာဒီကဲဒေသီကဘုရားဝိဉ္ဇဉ်ဆိုဟဲ့အဲ့လိုဒီကနေ့သကောက်မှုအကုသိုလ်တွေစသည်ဘုရားတိတော်ရှင်ရှင်မိတို့ရှင်သာရောက်ရောက်တော့အမြဲတမ်းလာတယ်ပဲသူတို့တို့တော့သာဝရငယ်ခန့်ရောက်ပါလေသာဝရကြီးကဘယ်အုပ်မှာလို့ဆိုတော့အကုသိုလ်ကမကုန်မရှိတော့ခံရပါဘူးအကုသိုလ်ကကိုယ်ရေလွတ်ပါပဲဒီလိုလွတ်တော်တဲ့ကံနဲ့သုဘုနာကိုရောက်ဒီလိုနာဘုံနဲ့အများကြီးတဲ့ဘယ်တော့ဘုံဆိုတော့ဒီလိုဟုတ်လားကံအားလို့ဆိုတာခြင်းကြီးနေရာမှာပဲနော်အဲ့ဒါဥပါဒံဘုံမှကွာပုံတာပဲဒါတော့တပည့်တို့ဘုရားဘာသာတရားတော်ကတဘာဝတရားအစ်စ်မှန်တရားအစ်စ်မှန်တရားတဲ့အဲ့ဒါတော့ပြည့်စုံရဲ့ဒုတိယဘာသာပြောင်းသွန်ရေးလေးကြီးဒီကလာတဘုရားသက်သာတာနဲ့ဘာသာပြောင်းနော်တော့ပြည့်စုံရဲ့နော်
နေနာရာဇသေနာကြီးတန္တရာတရားကြီးနေတာလား။တော်ပြေသူသာအကြောင်းပြုပြီးတော့ဒီတော့ဘုရားဘာသာသွားဝဘာသာသဘာဝတကယ်အစ်င့်ဘာသာကြားတော့ဘုရားရည်လည်းမနေနာတော့ဒီတော့မတော်ရစရေဒီဘုရားအဘိဓုကအကျူပြီးကိုဒါလို့ငရဲရောက်တယ်ကဲရောက်လေဘုရားတို့အဲဒီတက်တယ်သူအသိတယ်ငါကဘေကံကြောင့်အေးရောက်တာတပည့်တအားအော်နေတာဟုတ်ဘူးနော်ဟောဘောင်းနေကကလည်းငါဘယ်အကုသကံကငေးကြတာပဲဆိုတော့အဲ့ဒီအကုသကံကိုတအားကြောက်သွားကြောက်ပြီးတော့လွတ်လာတဲ့အခါကျတော့မလုတ်လုတ်တော့ပရိဒေါတော့ကိုကြီးတော့နော်ဘုံဝင်တော့ဒီမကြီးတော့ဘောဓိပ္ပဒါဒီမှာကျတော့အေးရောက်ဟောနေတာပဲကြီးတာကျေးကြဟောနေတာဘာကြောင့်ကြောက်လို့ဒီတော်ပြင်းသူတော့ဒီမှာလည်းဘောဓိပ္ပာယ်ကြီးတော့နော်အော်ရုံနဲ့အော်နေတာဘာကြောင့်ဟိုငေးရောက်သူရောက်ကြောင်းမှမသိဘူးဒါပါတော့ဗျာအဲ့လိုကြည့်တယ်နော်အဲ့ဒါရောက်ဟိုဘွားဘွားသူတို့ဘွားပေါ်များဆိုတာဒုက္ခရောက်ပြီးပြီဒီကသာကြီးပြီးရေပါလားအဲ့လိုမရဘူးနော်ဘွားဘွားပါလားဆိုတော့အစ်မလည်းပြည်တယ်အစ်မပါလားအစ်မလည်းပါလားဘွားလေးကကနာလေးအကြောင်းကြည့်ပြီးဒီကတော့ပြင်းသူတယ်လေပြောက်သွားတယ်ဆိုတော့တို့တို့ကိုညံ့ပြင်းတာနော်ရှင်ဥဒ္ဓအကြောင်းကိုရေးတော့ဘုံလုံးကလည်းရှင်ဥဒ္ဓကရှင်ဥဒ္ဓနဲ့တရားခေါ်တာသံဃာ့ဘုရင်မဟုတ်ဘူးကြီးရပထမရောလေးကြီးရပထမရောဆိုတာအလုံးသံဃာ့နဲ့အမောင်းကောင်ပဲလို့ပြီးရဲ့ပါဠိကြီးကကြားပြီးဆောင်လို့ဆိုတော့ကြားပါပထမရောဗျာကြီးပထမရောနော်အဲ့လိုပထမရောအဲ့ဒါဥဒ္ဓရေးပါလို့ဆိုပထမရောလေးအဲ့ဒါသူတို့ကအရင်စခေါ်တာသာဟောရောရှင်ဥဒ္ဓကိုပုဂ္ဂိုလ်ကြီးတိုက်ခိုက်ပြောတာရှင်ဥဒ္ဓကဘာပဲညာပဲတိုက်ခိုက်ပြောရှင်ဥဒ္ဓကဝန်တာလေတော့ဘာလို့ဝန်တာလဲဆိုတော့သူကအသာဆုံးပြောတဲ့ပုဂ္ဂိုလ်ကြီးကကိုယ်ပိုင်ပုဂ္ဂိုလ်ကြီးတိုက်ခိုက်ပြောတော့ရှင်ဥဒ္ဓကလည်းနောက်တစ်ခါပြောတော့ပုဂ္ဂိုလ်ကြီးတိုက်ခိုက်ပြီးတော့ပြောဖို့ရှိတယ်ကိုယ်အသာပြောရတာလေသူကအရင်ပြောတာတော့ကိုယ်ကကိုယ်ဟန်ကြတော့အဲသူကပုဂ္ဂိုလ်ကြီးတိုက်ခိုက်ပြောတော့ရှင်ဥဒ္ဓကဝန်ကိုတာလေဒါကလည်းအလှဲ့လေရောက်တော့အရာတို့ခရိယံဒီသတိထားကြအခုဘုန်းကြီးရှိကဟောသွားတဲ့ဥစ္စာတွေလို့ဆိုတာသူသူဒုဒ္ဒဘာသာဘုန်းကြီးဘုရားကပထမယောဤနော်ပထမယောဆိုမဲ့လို့ဒုဒ္ဒဘာသာပထမယောဆိုမဲ့လို့ဒုဒ္ဒဘာသာတွေကိုလိမ့်ညာစသွားတာနော်အခုခင်ဗျားတို့ခရိယံဒီကိုလိမ့်ညာစလိမ့်ဦးမယ်နော်အခုစိတ်ကဆောတော့တာဆောတော့ဟုတ်တယ်လေဘုရားဘာသာကိုလိမ့်ညာစသွားတာလေဟုတ်လားပြည်ပြောအောင်ဘုရားဘာသာတွေကြီးရဲ့သောစင်္ကန်းကြောင့်ရှိဘုရားဘာသာတွေကြီးရဲ့ကြောင့်ပေါ့လေစင်္ကန်းတွေဘုရားကိုနေတာဟုတ်လားကျမ်းပါရေးအတွက်ဖြည်းတယ်ကဘုရားဘာသာတွေကိုလိမ့်ညာသွားတာခင်ဗျားတို့အခုခရီးအောင်လိမ့်လေဦးမယ်တော့အဲ့လိုကိုပေါ်တော့လာနေတာလေနောက်ဆုံးကျတော့ဒီလိုခရီးရတွေကသောရဗျာစာကြီးရဲ့နော်သောရဗျာကကိုတို့တော်လျာကျမ်းမှာလူအောင်ဘလောက်တတ်တယ်ဘလောက်တတ်တယ်ဘလောက်တတ်တယ်ကရှိတယ်အဲ့ဒါကြီးဒါတော့သူပြောကြတာဟိုကဲဒါတော့ခရိယသမာကျမ်းစာဟိုမှာဒါအတိအကျကြီးတယ်နော်ကျုပ်တို့ဘုရားဘာသာဂေါရမမြတ်စွာဘုရားတတ်တယ်ဆိုတာကိုတွေ့ကြတာတန်ရရတဲ့ဗျာဟောဒီဘုရားကဒီသင်္ကန်းချုပ်ပြီးကြလားဆရာတို့ခရိယလည်းကြောင်းနော်ကြတယ်လို့ရှိနော်အမရတို့ရဲ့သာဝရဗျာကမာကရုဏာရှင်လိုပြောတဲ့သာဝရဗျာကလူကောင်းဟောဘယ်နေရာမှာလောက်တယ်ဘယ်နေရာမှာလောက်တယ်လို့ရှိတယ်ရှိတယ်တာမကျန်ကွာရှိသေးတာအဲအဲ့ဒါကိုပြောပြတာနော်ဒါရီမူကောင်တို့ကလည်းခရစ်တော်လည်းမှားတဲ့အကြောင်းကိုသူပြောပြတာနော်အဲ့ဒါလည်းတော့ပြောပြနောက်ပိုင်းကိုအဲ့ဒီခင်ဗျားတို့သာဝရဗျာဘယ်လိုလို့သူတို့ကိုယ်တိုင်သာဝရကျန်ကိုသိပြီးတော့နားလေတာဒါလည်းနော်အဲ့ဒါပြန်ပါလိမ့်တယ်သမ္မာကျမ်းအရာပြောကြတယ်အဲ့ဒါရှင်ဥဒ္ဓလည်းဟောပြီးတော့အဲ့ဒီကြောက်ဖို့ရှိတော့ဘုရားကြောက်ဖို့ဆိုရင်ရာလေးဒါကဘုရားဘာသာသုံးအိမ်တော်ရှိတာကျန်တာသိက္ခာရီရယ်ရှိတယ်အကုန်လုံးဘုရားဘာသာအကြောင်းတရားထုတ်ဘုရားဘာသာဖြစ်တယ်အနာရှိတဲ့ရာလေးကလည်းဘုရားဘာသာဖြစ်ကုန်တယ်နော်အဲ့လိုပြောဆိုကြကြကြတော့နော်ရှင်ဇောဒီကရှင်ဇောဒီကတို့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 ပြတ်သွားတယ်ရှင်စီကြီးကဟုတ်လားဒီမောရှင်သာတိကနော်ဒီလူပြောက်သွားရင်ရှင်သာတိကနော်ရေးကြပြောက်သွားရင်ရှင်သေးကြီးကဟုတ်လားအဲ့ဒီလိုမလုံးဘူးနော်
ကိုယ်ကကိုယ်လည်းမတရားရဲ့ခရီးစဉ်ငောင်းကဲရေရွေတဲ့တော့ပြအဲ့တကယ်ကိုဒီစီလို့ရအောင်လာလို့ကအခုတော့လည်းမသိလာတာပြလို့ရတော့မသိသေးနေဖို့တော့ဘူးနော်เออเดี๋ยวพยากรณ์ได้เลยเนาะธัมโมสังฆาภาวโนอรหโตธัมมาสังโฆสัทธาธัมโมสัทธาภาวโนอรหโตธัมมาสังโฆสัทธาธัมโมสัทธาภาวโนอรหโตธัมมาสังโฆကျွန်တော်တို့ကပြောတာလေဆက်ပြောလိုက်အောင်လို့ဆိုတော့ဒါတလုံးသူသွားတယ်လို့ပြောအောင်ဒါရီရဲ့သတိရှိသည်ကျွန်တော်တော့အဲ့ဒီလိုဘာသာရေးတော့တုံးနဲ့ပြီးတော့အပြန်အဆိုင်ပြောရတဲ့အခါမှာကိုယ်စိတ်ကိုသတိပါတစ်ခွဲဘာသာကိုနေလူရဲ့စိတ်ကိုမပြောနဲ့မာကန်ပြပြမယ်မင်္ဂလာပြီဒီကလည်းဘုရားကိုရကြပါသည်ဆိုဒီအမိတတိလေးတော့ဆ ਾਇ ရတယ်ဗျာဒါလည်းဘုရားဟောတရားတော်ကြောင့်အရှင်ကိုပြောတတ်တာအမိတော်ကိုလည်းလည်းပြောတာပြောတာပြောရင်ပြောရင်အဲ့ဒီတတိရှိဘူးဒါကတည်းကတော့တတိရှိပါလေနော်ဒါကတည်းကတော့တတိရှိတယ်တတိရှိရတယ်ဒီလိုဟုတ်လားဗျာဒီဘက်သာဟောပြောတယ်ဆိုရင်နားလည်ပါသည်နားလည်ပြီဒီကလည်းပြည့်စုံနေပါသည်ကျေတော့ဒီကရာကောင်းလို့ရရပါသည်ဒီလိုညွှန်ချက်တွေပြောရပါဗျာနော်ဆရာဟိုဒီလိုဆိုင်ဟုတ်ကြတော့ဘက်တစ်ဘက်ဆိုင်ဟုတ်ကြတော့ဓာရီပါတယ်ဗျာနော်ထားကြတော့အဲဒီရတော့အဲသင်းညုံလေးပဲပြောကြစို့သင်းညုံလေးပဲပြောတာပြောကြတော့ဒီနေ့ကအေဇီဝံပိတ္တိဝိပါဒယကမ္မသုခန္တာဒုတိယဒေသဝိပါဒယဒေသသုခန္တာတိတိကလာဝိပါဒယဥပ္ပသမုခန္တာသောဇာရဏဝိပါဒအရသမုခန္တာဒေတိသတိယေနောအရိယောတို့သက်ရှိပုဂ္ဂိုလ်တွေမှာဘယ်ရှင်ကသာပိတ္တိကလာကံကြောင့်ဖြစ်တဲ့ကံကြောင့်ဖြစ်တဲ့ရုပ်ဖြစ်တဲ့စိတ်ကြောင့်ဖြစ်တဲ့ရုပ်ဖြစ်တဲ့ဓာတုကြီးကြောင့်ဖြစ်တဲ့ရုပ်ဖြစ်တဲ့အာရကြောင့်ဖြစ်တဲ့ရုပ်ဖြစ်တဲ့သတိယေနည်းပြခဲ့တယ်ဆိုတော့အဲ့ဒီနော်ဘုရားတို့စက်မိအောင်လို့ရှင်းတယ်နော်သက်ရှိပုဂ္ဂိုလ်ရဲ့ကံတော်ကကမ္မဇယုတ်ဟာဘယ်ရှင်ကစဖြစ်တာတို့ပဋိသန္ဓေလေးရဲ့ဥပကစပြီးဒီကလာပဋိသန္ဓေလေးရဲ့ဥပကစပြီးဒီကလာကမ္မဇယုတ်ဖြစ်တာအဲကြောင့်ဖြစ်တဲ့ယုတ်ဖြစ်တာပဋိသန္ဓေလေးဥပလို့ပြောတာပြောရတာနဲ့တကယ်ရှင်းအောင်ပြောရင်ပဋိသန္ဓေလေးနဲ့ဉာဏ်ကြီးဖြစ်တာလို့ပြောရတော့မဟုတ်ဘူးလားဗျာဟမ်ဟုတ်ကဲ့လားပဋိသန္ဓေသိတဲ့ဥပယောကံစားရုပ်နဲ့ဥပဒါပဲဒါကြောင့်ပဋိသန္ဓေသိတဲ့ဉာဏ်ကြီးဖြစ်တယ်လို့ပြောပြရဦးလားဗျာအေးပဋိသန္ဓေသိတဲ့ဉာဏ်ကြီးကံစားရုပ်အသိစက်စက်ဖြစ်တယ်ပဋိသန္ဓေသိရဲ့သီကနာမှာလည်းကံစားရုပ်အသိစက်စက်ဖြစ်တယ်ပဋိသန္ဓေသိရဲ့ဘိင်္ဂနာမှာလည်းကံစားရုပ်အသိစက်စက်ဖြစ်တယ်ပဋိသန္ဓေသိရဲ့နောက်မှာဓမ္မကုံစိတ်ဓမ္မကုံစိတ်ရဲ့ဥပါခဏသီကနာဘိင်္ဂနာမှာလည်းပဲကံစားရုပ်အသိစက်စက်ဖြစ်တယ်ဟုတ်လားအဲဒုတိယဘုရားရဲ့ဥပက္ခဏဒိက္ခဏဘိင်္ဂနာတွေမှာလည်းပဲကမ္မစာယုအသိစက်စက်ဖြစ်တယ်ကြီးကြီးကမ္မစာယုအဟောင်းတွေမကုန်ခင်နောက်နောက်ကမ္မစာယုအသိစက်စက်အသိစက်စက်ထထထထဖြစ်နေတာမဟုတ်လားဗျာဟဲ့ဒီထဲမှာရည်ကြီးကြောင်းကြီးနေလို့ရည်ကြီးကြောင်းကြီးဟာကြီးကြီးရည်တွေကအောက်ကြီးသွားပြီလားအထက်ထက်ရည်တွေကဘုရားတို့ဒီပြည်တို့မျက်စိကြီးရဲ့ဒီရဲ့ရှိတဲ့တဲ့ရောက်လာကြတာမဟုတ်လားဗျာအတိအသေးရောက်လာတာမဟုတ်လားဗျာဟုတ်မဟုတ်ကလားဟုတ်နေဟုတ်ကလားမဟုတ်ဘူးအတိအသေးရောက်လာအဲ့ဒီတိုင်ပဲတက်ကြည့်ပုဂ္ဂိုလ်တဏ္ဍာမှာကမ္မစာယုတ်တွေကလည်းအတိအသေးတခါတဲ့ရှိရှိအဟောင်းတွေမကုန်ခင်တခါတဲ့အတိအသေးဒလစဖြစ်နေတာကိုတို့တို့တပည့်တို့ဒီခန္ဓာကိုယ်မှာကမ္မစာယုတ်တွေကတခါတဲ့သိတံနေစိတ်ရဲ့ဥပက္ခစသီးကလည်းသိတံနေစိတ်နဲ့ကြိုင်းလူအတိအသေးဇလဒဖြစ်နေတာဒါကြောင့်မျက်စိမပြတ်သေးရင်မျက်စိကအချိန်မျိုးကြည့်မြင်နိုင်တယ်နားကလည်းပဲဟုတ်လားမပြတ်သေးဘူးဆိုရင်အချိန်မျိုးကြက်အချိန်မျိုးကြားနိုင်တယ်နှာခေါင်းကလည်းပဲမပြတ်သေးဘူးဆိုရင်အချိန်မျိုးနားရတယ်ကြာကလည်းပဲဟုတ်လားတပည့်တော်အချိန်မျိုးရတာသိတယ်ခန္ဓာကိုယ်ကလည်းသိရင်ရှင်းမှန်သိတယ်ကပ္ပဇာယုတ်ဒီကိုပြဟုတ်တယ်မို့လားသုံးသာရသုံးသာရခန္ဓာသာရဇောသာရကာယသာရအာရိယကံစားဥတည်မဟုတ်လားဗျ။ဟဲ့တထ
အရိယဣန္ဒိယရူပာဏိသမ္မသာဓမ္မာဣန္ဒိယယုတ်ဆိုရာပတာရာဘာဝဒိဋ္ဌိကတာသာဝိတ္တိဣန္ဒိယရူပာဏိဆိုကဲပတာရာဥဒိကကောင်းသားဥဒိဘုရားဗျာအဲဒီကောင်းသားဥဒိကအစ်အစ်လေသာဖြစ်နေတဲ့အဲ့ကြောင့်ရဲ့စီတို့နားတို့နှာခေါင်းတို့ကြားတို့ခန္ဓာကိုယ်တို့ကအချိန်ဝရေးဟောလာရှင်ပြရာကြားပြရာဒေရတာရတာပြရာဣဒံတိရာဗျာတော့သိက္ခာကိုဖြစ်လို့ပြတ်တောင်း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 ဖြစ်တာမဟုတ်ဘူးဟာအဲ့ဒီတို့ကံကံကြောင့်ဖြစ်တဲ့ရုပ်ဒီပဋိသန္ဓေစိတ်နဲ့ဉာဏ်ညူကလစ္စအတိတ်ဖြစ်လာလိုက်တာဟောဒီကစားတယ်နော်ကရဏကာလိပနာသူတိစိတ်ောပရိသတ္တရဓမ္မသိတ္တသအဲ့ဒါတဘုတ်သေးရဲ့ဗျာဝိပတ်လုံးနဲ့ဆုံးတာသူတိစိတ်ောမှာဒီပတ်တဲ့ဩပိသတ္တလုံးမရှင်းတဲ့ဘုဟုတော့တောင်းနော်သူတိစိတ်ောပရိသတ္တရဓမ္မသိတ္တသဣတိကာလမူပါဒါယကောင်းစရူပါနိဒါဥပိသတိအဘိဗေပြောခဲ့တဲ့ဘုရားကြောင့်မသိတာနော်အေးသာဝိသန္တိမဖြစ်တော့ဘူးတဲ့ဘယ်သူတွေမဖြစ်ကြလဲသံသယုတ်တို့ဒီမဖြစ်တော့ဘူးအဲ့ဒီမှာမဖြစ်ဆိုတော့လည်းပဲအတိတ်ကိုဖဲ့ပြီးနော်သံသယုတ်တို့ဒီအတိတ်ဆက်မဖြစ်တော့ဘူးဘယ်အချိန်ကသာရိတ်သံသယုတ်တို့ဒီအတိတ်ဆက်မဖြစ်တာလဲဆိုတော့နဲဒီကာလကသာရိတ်ဟုတ်ကဲ့လားဗျာဒီဒီကာလဥပါဒေကဒီကာလကသာရိတ်လူရန်တဲ့ဒီကာလကိုအစပြုရေဆိုတာတရနဲ့တော့မှန်နဲ့အတိအကျမှန်တယ်တရနဲ့ဒါပေမဲ့လို့အရသာပြောနေပြောရင်ဒီကာလကစားပြီးဒါကြောင့်ကိုတော်တို့နော်အနဲ့တိုင်မပြောနဲ့ဗမာတပြောအမေးနားထောင်ပြီးတော့ဖြေပါလို့ဒီကတော့ဒီတော့မမရပြောခဲ့တာကိုပြောတာမမရပြောတော့တော့မမိတယ်ကွာပေါ်ဒီဝါသာပြောတာဆိုရင်တော့မမမိကြနော်သင်္သောကြီးကဈေးတဲ့ကရတော့သင်္သောကြီးကရရှင်စီကြီးကရရှင်စာကြီးကရတော့ဈေးတဲ့ကရတော့တလွဲစီရောနာလိုက်တော့မှာဆိုမထားဘူးနော်လာဒီကာလကစရွေးကံစားရုပ်တို့ဒီအပြည့်မဖြစ်တော့ဘူးဘယ်စိတ်ဤဟောလာပြီဘယ်စိတ်ဤဒီကာလကစရွေးကံစားရုပ်တို့ဒီအပြည့်မဖြစ်တော့တာလေဆိုတော့ဘာတဲ့တော့သူတိတိမာအထဲသက်ကိုရတော့သိဒီကာလကစရွေးကံစားရုပ်ဒီအပြည့်မဖြစ်တော့ဘူးရဲ့ကရဏကာလီဆိုတာကတော့ရေးတဲ့လိုရေးတာနော်ဒီတိစိတ်ဆိုတာဒီကံတိဖြစ်တဲ့စိတ်မဟုတ်လားဗျ။အဲဒါကြည့်ရဝရဏကာရီတဲ့မထည့်လေရတဲ့ဥတိစိတ်မှာအထက်တရားကုန်အဲဥတိစိတ်မှာပြန်ရွေးရည်တော်လို့ပါသေးလားဗျ။မပါဘူးလားအဲ့မှာ။ဟဲ့ကြည့်ပါဗျာဒိဋ္ဌိအကြီးခိုင်းတယ်ဒိဋ္ဌိဆင်းပြတာဘူးလားဗျာ။ဟဲ့မပါဘူးဗျာ။မပါဘူးနော်။ပြောပါဗျာကိစ္စမကြည့်ပါဘူးနော်။အပြီးတော့ဒီကတော့ဒီလိုဘာဝိယနိဗ္ဗာန်ရပါတဲ့ခြေနေဗျာနော်။ကုသိုလ်စိတ်မှာပြန်ရည်တော့အဲ့ဒါကိုကုသိုလ်စိတ်မှာပြန်ရည်တော့အဲ့ဒါတရားကုန်ပြန်တော့စိတ်ဥပဒ်ကဲကုသိုလ်ဒုတိယစိတ်မှာအထက်အထက်ကုသိုလ်စိတ်မှာတော့စိတ်ဤအဲ့ဒါကလေးရတယ်ပြီးတော့အေးပဲပြောခဲ့တာအဲ့မှန်မှားဟုတ်လားမှန်တယ်လို့ကိုရောမှန်တယ်ဆိုတာကိုရောတို့နားရအောင်ပြောလို့မှန်တယ်လို့ပြောတာမှားတယ်ဆိုတာကသူလူရင်းတော့မကြက်တာလူလူရေးမကြလို့မှားတယ်လို့ပြောအဲ့ဒါမလို့ကအပြီးတော်ကအဲဒုက္ခရုံလာနည်းနဲ့ကိုတော်တို့ကအေးပဲရှင်းခဲ့တာဒုက္ခရုံလာနည်းကသိပြင်တက်တဲ့နည်းနော်ဒုက္ခသိပြင်အရုံလာတက်တာနော်သိပြင်တက်တဲ့နည်းသိပြင်တက်တဲ့ခါကျတော့အရင်တက်ရတာကိုအော်နောက်မှတက်ရတာကိုတက်အော်ဒီမှာလည်းပဲအဲ့ဒီဒုက္ခရုံဏီးနေပဲလောက်ရမယ်နော်ဒီနေ့ကပြောအပြုံးမသွားနော်ဒုက္ခသုတိစိတ်မှာဟောသုတိစိတ်ကတိအရင်ရလို့သူ့ကိုအောက်ပြီးပဲမဲ့ဟုတ်လားဗျာသုတိစိတ်ကိုအရင်ကြီးတာမဟုတ်လားဗျာသုတိစိတ်ကိုအရင်ကြီးတာတော့အမှနောက်ပြန်ကြီးတာဗျာနောက်ပြန်ကြီးမယ်လို့သုတိစိတ်ကိုသူကတိထားလို့သူ့ရှေ့ထားလို့သူ့ကိုအောက်ပြီးပဲမဲ့ကဲအဲဒီတိစိကသူ့အရင်ရတဲ့အဲဒါသူကအောက်ဟောဒီတိစိကတိသူ့ရှိကစိတ်ကနေသူ့ရှိကစိတ်ကသုံးအဲသူ့ရဲ့ရှိကစိတ်ကလေးရဲ့ရှိကစိတ်ကအေးလေးရင်ဖြစ်တဲ့စိတ်ပေါ့ဗျာ
သူဒီစိတ်ရဲ့အရင်ဖြစ်တဲ့စိတ်ကနေ့နော်အဲ့ဒီစိတ်ရဲ့အရင်ဖြစ်တဲ့စိတ်ကသုံးအဲ့ဒီတည်းရဲ့အရင်ဖြစ်တဲ့စိတ်ကလေအဲ့ဒီတည်းရဲ့အရင်ဖြစ်တဲ့စိတ်ကအာအဲ့ဒီစိတ်သွားပေါ်ဗျာနော်ဆက်ချက်ဟုတ်လားဆက်ချက်ခုမြောက်ဆက်ချက်ဆက်ချက်ခုမြောက်ဖြစ်တဲ့စိတ်ရဲ့အရင်ဖြစ်တဲ့စိတ်ကသက်ခုမူလားအေးအဲ့ဒီသက်ခုတည်းမြောက်စိတ်ရဲ့အဲဈီကာလကစပြီးဒီကလာကာမဇယုံအသေးစက်စက်မဖြစ်တော့ဘူးဟုတ်လားဗျာတဲ့ဆက်ကိုလည်းမြောက်စေစစ်ရဲ့ဒီကာလမှာလည်းပဲကမ္ဘာကိုအသိစက်တယ်မဖြစ်တော့ဘူးဒီခဏမှာလည်းပဲကမ္ဘာကိုအသိစက်တယ်မဖြစ်တော့ဘူးဟုတ်လားအဲဆက်ကိုပြောဆက်ဆောင်ပုံလားဗျအဲဆက်ဆောင်မှုမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာငငါးခုမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာဆယ်လေးခုမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာဆယ်သုံးခုမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာသက်တကူမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာသက်တကူမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာသက်ကူမြောက်စေရဲ့ဥပက္ခဏဒီကနာဘေကနာဒီရောကဒါအမှန်နဲ့ပြောရင်ဒီကိုစိတ်ကတော့ပြင်းတဲ့ဒါပဲမယ်လို့တပည့်တော်နဲ့ပြင်းတဲ့သူတွေကဒီထဲပန်းနေလို့ပြီးတော့နားလည်းမတယ်ပဲတလို့ရှင်နော်ဒီကကြောင့်ကသူသိနေတယ်ကိုယ်လည်းပြင်းတဲ့သူကပန်းနေဟာငါမပြောလို့မဖြစ်ဘူးတို့ဖို့နားလည်းမဟုတ်ဘူးလို့နော်သက်ကုမြောက်သောသက်ကုမြောက်စေရဥပက္ခဏဒီကနာဘေကနာသက်ကုမြောက်စေရဥပက္ခဏဒီကနာဘေကနာကိုးကုမြောက်စေရဥပက္ခဏဒီကနာဘေကနာသိကုမြောက်စေရဥပက္ခဏဒီကနာဘေကနာခုနှစ်ကုမြောက်စေရဥပက္ခဏဒီကနာဘေကနာနော်၆ကုမြောက်စေရဥပက္ခဏဒီကနာဘေကနာ၅ကုမြောက်စေရဥပက္ခဏဒီကနာဘေကနာ၄ကုမြောက်စေရဥပက္ခဏဒီကနာဘေကနာ၃ကုမြောက်စေရဥပက္ခဏဒီကနာဘေကနာနော်နှစ်ခုမြောက်စေဥပက္ခဏဒီကနာဘေကနာဟောသုတိစိတ်ဖြစ်ကြတော့သုတိစိတ်ဖြစ်သွားပြီသုတိစိတ်ရဲ့ဥပက္ခဏဒီကနာဘေကနာအဲ့ဒီခဏအတိပိမှာဗမ္မသာဝအသိစက်စက်ဒါဖြစ်တော့ဖြစ်ကိုမဖြစ်တော့ဘူးဘယ်ထိတော့ဖြစ်သေးတော့၃၈ခုမြောက်သောစိတ်ရဲ့ရှိပါဥပက္ခဏမှာဥပက္ခဏအတိတော့ဘာဖြစ်တော့ဗမ္မသာဝအသိစက်စက်ဖြစ်သေးတယ်ဟောရဥစ္စလို့အကြီးဆုံးကိုမေးလို့ကောင်းတယ်သာရန်သမားလည်းမေးလို့ကောင်းတယ်သာကြဘုန်းကြီးလည်းမေးလို့ကောင်းတယ်နောက်လည်းရှိကုန်မဖြစ်နိုင်ဘူးနော်အဲ့တော့ဒီမျိုးကမေးမယ်ကောင်းနော်ကမ္မသာယုံများသည်ဘယ်ချိန်ကစ၍အသိစက်စက်စဖြစ်ပါသည်နော်ကမ္မသာယုံများသည်ဘယ်ချိန်ကစ၍အသိစက်စက်စ၍ဖြစ်ပါသည်သမာဓိယညာတိဟဲ့ဟုတ်ပါရဲ့ဗျာဖြစ်သေးပြီမှန်ပါရဲ့ကိုရောကောင်းစားလို့ညာတိဒဲချင်းကစားရင်ဒီရောအသုံးလုံးနေပြီပြီးပြီအသုံးလုံးတာခက်သလားဗျာဒီကြီးကဒီရောဒါကြောင့်ဈေတိကဓာတိကလို့ပြောတာဗျာနားဆိုင်မကောင်းဘူးရဲ့ဗျာဒီမျက်လုံးလို့ကြီးရဲ့နော်ကောင်းစားလို့ညာတိဒဲချင်းကစားရင်အစ်စက်စက်စားရင်ဖြစ်ပါသည်ဟုတ်သမာဓိယုံနာတိပရိသန္တိချိန်အားစာ၍ပရိသန္တိစိတ်မှာစာ၍လားကွာပရိသန္တိချိန်အားစာ၍အနုသာရဖြစ်ပါသည်စာ၍ဖြစ်ပါသည်ကိုစမပါလို့ဖြစ်မှာတော့အောင်ပါကောင်းပြီဒါတော့90ထောင်ပါသည်မြင်ရတဲ့အောက်ကဥိဒါသာရနဲ့ဘာမှမရှိဘူးဥိဒိဥိဒါသာရနဲ့အောက်လန်းဆွဲနေတာရဲ့နော်ဒီလိုကြောင်လာတာဗျာဆဲပရိယာရဲ့ဒီလိုနီးရတယ်ဆိုတော့ဘုရားပြည်ရင်နဲ့တိုက်ဆုံးပြပါလေ။အဲဘုရားဟောများကြီးပဲသင်္ခါစားရည်အတိတ်စစ်စစ်စားရည်ဖြစ်ပါလေ။ဟုတ်သုဒ္ဓါယုံနာတိပရိသန္တေသိဥပမာသာ၍ဒီသစ္စာသာသာရဖြစ်ပါသည်။ဒီလိုကြည့်တာဝိဒ္ဒရဲ့ဘုဟုအပြည့်ရောတာလည်းဥစဉ်တို့မနာဘူးပေါ့ဗျာ။ဟာမနာနေကြ။ဥစဉ်တို့တချို့ကဘို့ဆက်တာကြည့်တာ။ဘို့ဟာကနားမလည်ဘူး။ဥစ္စာကဆိုတဲ့ကကနားမလည်ဘူး။တပည့်ရောလက်တွေ့ကြည့်လို့ရောက်တာ။အဲ့လိုမဖြစ်သေးဘူး။ဒီကိုင်းလေးဆိုသူကနော်သူဆရာဘုန်းကြီးတွေကလည်းတပည့်တော်ကအထူးအပ်တယ်နော်ဘုရားတွေကလည်းအထူးကိုရောက်တယ်သူဘုန်းကောင်လေးနဲ့ပါတယ်စာတော်မယ်ဆိုသူကခါတယ်သူကသူတက်သွားတာသူတက်ပြီပါလားသူကသာသနာသိကြည့်တယ်ဆိုအများကြီးသာသနာပြုတယ်အများကြီးတပည့်တော်ကအိုးအိုးနေပြီသူတို့နဲ့ကနော်အဲ့ဒါပြီးတော့ကဒါရောက်ဆိုလို့ပါကုန်လို့ဟုတ်လားဆန့်နော်ဆန့်သူကဒီလိုဒီလိုဖြေပါလေနော်
ခရင်ဆိုင်သွားရင်တကယ်အကျိုးပေးမဲ့ပုဂ္ဂိုလ်တွေသူတို့အကုန်လုံးအကျိုးမပေးဘူးလို့ဘယ်သူမှမပြောနိုင်ဘူးခရင်ဆိုင်အကျိုးပေးမှာလေပြီးတော့ရဲရဲပြောရဲအနာကိုတော့ညောက်ပြောတာနော်ခရင်ဆိုင်အကျိုးပေးတာတင်းပြောတော့မှဒီအသေးကြီးမှအဲ့ဒါတော့ခရင်ဆိုင်ကအဲ့ဒါတော့အကျိုးပေးနေရအကျိုးပေးနေတာပြီးတော့နော်အဲ့တော့ဒီလိုထားပြမယ်နော်ဦးဇင်းတို့ပြတာကဒီလိုပါပဲဓမ္မစာရုံများသည့်ပဋိသန္ဓေစိတ်ဥပကစား၍အတိဆက်ဆက်စားရစ်ပါသည်ဟုတ်လားပဋိသန္ဓေစိတ်ဥပကစားအပိဒီကလာအတိဆက်ဆက်ဖြစ်သည်ဖြစ်သည်ဆက်စားသည်ဓမ္မစာရုံများသည်ဟုတ်လားအချိန်၌နောက်ဆုံးပိတ်အတိဆက်ဆက်ဖြစ်ပါသည်ဓမ္မစာရုံများသည်ဘယ်အချိန်၌ဟုတ်လားမိတာဟုတ်ကောင်းတယ်ကျွန်တော်တို့များဒီအချိန်၌နောက်ဆုံးဘိတ်အဖြစ်ဆက်ဆက်ဖြစ်ပါသည်နီးစားပြီးပြပါတော့ဘုရားလို့စားရည်ဆိုမှာမတုံးလို့မဖြစ်တော့နောက်ဆုံးဘိတ်လို့ဖြစ်မှာတော့နောက်ဆုံးဘိတ်ဆိုတာစားရည်ဆိုဘုရားနဲ့ကိုမှတ်နေတာသိရသေးရတယ်နော်ကောင်းတယ်ကျွန်တော်များဒီအချိန်၌နောက်ဆုံးဘိတ်အဖြစ်ဆက်ဆက်ဖြစ်ပါသည်နီးဒီသမလာယောများဒီဒီလေးလေးဥပါကမနာကမလာယဒေသနာဆိုပါလိဟုတ်တယ်ဗျမပြေတတ်တဲ့ကိုယ်တော်ကြီးကပြီးတော့မေးတာကိုနားဆိုင်တယ်မကောင်းဘူးနားလည်းမလဲဘူးပြီးတော့ရဲ့အမေးကိုလည်းရအောင်မလုပ်ဘူးနော်အဲ့ဒါအောင်းမီပြေတတ်တဲ့ဦးဇင်းကပြီးတော့အမေးကိုဂိမ်းဆိုင်တယ်ကိုတော်တို့ကမမေးရသေးဘူးဖြေးဖို့ရလိုက်ကြတယ်ဘယ်တော့မှမမေးရဘူးနော်အဲကြောင့်ပြီးတော့ကိုယ်ကိုယ်တိုင်ကမှားခဲ့ပြီလို့ဒီလိုလျှောက်ထားတာ။ဒါကတော့များသည့်ဘယ်ချိန်၌နောက်ဆုံးပိတ်သိစေတဲ့ဖြစ်ပါသည်။ပြန်ပြောမယ်ဗျာ။အနည်းစကားကဘယ်နှခုဆိုတာဒီနော်။ဒါကတော့များသည့်တခုဗျာ။ဘယ်ချိန်၌တခုဗျာ။နောက်ဆုံးပိတ်တခုဗျာ။အသေးစေတဲ့ဖြစ်ပါသည်တဲ့ဟော။အသေးစေတဲ့တခုဗျာ။ဖြစ်ပါသည်တခုဗျာ။ငါးခုဗျာ။အပြည့်နဲ့ဒီငါးခုပဲပြရမှာပဲဗျာ။ကဲပြေ။မလာယုံများသည်ဒီလိုလေးပဲမနက်မှမကလေးလေးချိန်ပါဟုတ်တယ်ဘယ်အချိန်နဲ့ဆိုတာချိန်ချင်းပြရတာပြေးလာဘုံတို့ဘုံစီတိကဘုံစာတိကနော်ဖြင့်အဲ့ဒါကြောင့်ပြောတာဟုတ်ပါရဲ့ပြပါဗျာဟုတ်ပါဆက်ပြေးလိုက်ဘာလို့သားဘုံများဒီဆိုသာသနာ့ဒီဒီလေးပဲဆက်လာတဲ့နောက်တော့တိုင်းမှာဒီဘက်ကနာမှာအဲ့ဒါဖြစ်ပါလား။ဒါပဲ။ဒီကုရစီပဲဖြစ်တာကိုတွေ့တာ။ဒီနားကတော့တိုက်တယ်ပေါ့။ဟုတ်။ဒါပြီးတော့ပြင်မယ်။အမေးရလဲအရင်ပြေးတဲ့အုံမဲ။ဘာမစားဘူးများသည့်ဘယ်ချိန်၌အဆုံးသိအဖြစ်ဆက်ဆက်ဖြစ်ပါသနည်း။ဒီနောက်တော့ဒီနောက်အဖြစ်ဆက်ဆက်မဖြစ်တော့ဘူး။ဟော။ဘာမစားဘူးများသည့်ဘယ်ချိန်၌နောက်ဆုံးသိအဖြစ်ဆက်ဆက်ဖြစ်ပါသနည်း။ဟောပြင်မယ်။မေးရမေးပြီ။ကံကံစားရုံများသည်ဒုတိယစိတ်မှာအထက်တကယ်ခုနှစ်ရမြောက်သောစိတ်ဤနော်ဘုပ္ပကနာ၌ဟုတ်ကြလားဗျာဒီဒီရဲ့တော့မပါဘူးပါလားဗျာမပါဘူးဗျာစဉ်းစားကြရယ်နော်ကံကံစားရုံများသည်ဒုတိယစိတ်မှာအထက်တကယ်ခုနှစ်ရမြောက်သောစိတ်ဥပကနာ၌ဟောဒီဟာအကြည့်ကြီးပြဘယ်အချိန်၌ဆိုတာဟောအကြည့်ကြီးအကြည့်ကြတော့အကြည့်ကြီးပြည်ပြရယ်ဒီဒီဒီမှာအဲ့တဲ့ခုကောင်ရတော့သိဟိဥပကနာ၌တော့အကြည့်ကြည့်နောက်ဆုံးပဲအသေးစက်စက်ဒီပါဒီဟုတ်ကြလားဗျာဒါပဲဗျာဒီစက်စက်ဒီပါဒီနော်ဒီကနာသာဒီအသေးစက်စက်မဖြစ်တော့ပါဘူးဆိုတော့ဥပကနာမှာတော့အသေးစက်စက်ဖြစ်သေးတာပေါ့ဗျာနော်ငါးတိုက်တော့ရပါလေဒါပြီတော့ဗျာဒီဘွားတော့အဲ့ဒါပဲဗျာနော်ကံစားရုံအစ်စ်စက်စက်စဖြစ်တဲ့အချိန်ကပဋိသန္ဓေရဲ့ဥပက္ခဏ။ကံစားရုံအစ်စ်စက်စက်နောက်ဆုံးပိတ်ဖြစ်တဲ့အချိန်ကဒုတိယစိမ့်မှာအတက်ဇက်ကုညမသောစိတ်ဤဥပက္ခဏ။ဟုတ်လားဗျာ။ဒါပဲ။အဲ့ဒီနောက်မှာတော့ကံစားရုံအစ်စ်မဖြစ်တော့ဘူး။အဟောင်းနေပဲရှိတော့တယ်။အဟောင်းနေပဲသူတတန်းလိုက်သွားမှာ။အဲ့တော့အဟောင်းနေပဲ။အဟောင်းနေပဲရှိတယ်။ဒါပြီးသေးဆိုတာနောက်အပြည့်စံနေပြီးတော့လား။သူရိတရမုပ္ပန္နာနိစ္စကံစရူပာနိသူတိစိတ်တဓမ္မကာလမေဝဘုဒ္ဓိတ္တဝနိရောဓံနိဟုတ်ကြပါဗျာသူရိတရမေဝသရောတငါထထအန်ဒီတော်ဗျာတတော်ပြန်လုံးနေငါဆရာလုံးနေတယ်
ဒါအနဲ့ဆိုပြီးကျင်းလို့မြင်ရဆရာကတော့လုံးချင်တာလေဆက်သုံးလေးနည်းနည်းကြည့်တာလေနော်ဒီဆက်ကအဲ့လိုလုပ်ပြီးရတယ်လို့ကျင်းလို့နော်သုံးကြည့်လို့ရတယ်လို့မြင်ဝင်ဆက်သိမ်းလာငါမယူပြောစုကြည့်မယူတကယ်လို့ပြောဖို့မပြောဘူးအေးမင်းတို့စာကိုလုံးလုံးချင်းနဲ့တက်ထားကြတာပြောတယ်နော်ဒါနာကျတို့ရင်ဝင်ဆက်သိမ်းရတော့ဘာလုပ်တော့မှာလဲပြောရဲနော်သိတရားလာကြည့်တယ်မင်းလေအတူကြီးအယုတ်ကတကယ်ကိုမရှိနော်မိနဲ့ရှုပ်ကြည့်ပါလို့ရှုပ်ကြည့်ပြရှုပ်ပြမင်းမယုံရင်လားသူမိနဲ့ရှုပ်ကြည့်ပါလို့ရှုပ်ကြည့်ပြရှုပ်ကြည့်နော်ဒါနာတဲ့ကြာတို့ရကြတော့ဒီအသည့်တွေဆက်တော့ဝင်ပြီတို့ဆရာသမားကျေးဇူးတွေနော်အဲဘုရေဒရာမုပ္ပနာနိဇာကံစရိပါဏိဥတိစိတ်တသမကာလမေဝဘုဋ္ဌိတ္တဝနေရုံဇာတိဘုရေဒရာမေဝဟဲ့ဥရိဒမုပ္ပန္နနိစ္စေဥရိဒရမုပ္ပန္နနိစ္စရမုတ်ကကိုပြတော်ရဟုတ်ဟုတ်လားဥရိဒရဥပ္ပန္နနိစ္စကောင်းစရိပါဏိသုတိစိတ်တသမကာလမေဝဟုတ်လားသမကာလမေဝလမေကလံဤဘောပြသမကာလမေဝဘုဒိတ္တဝနိရောဓံဒီအဲ့ဒါလက်ဆိုပြဟုတ်ဘုဒိတ္တဝသက္ကမဏိသေသောသာနာဩကာနာတိဖြစ်ကုန်ပြီးသောကမလာရူပါတိသာကမလာရူပိုဒီလေသုတိစေတာသမနာမေဝေဝသုတိစေမြင်ဤများသောကာလတံဟောတာလေဘုဒ္ဓေတဝါသိတိရေဒီဥစ္စာတိချုပ်ကုန်၏လည်းတော့နေဥစ္စာမကုန်နေအေးတော့ဆုံးဝကွင်းဆိုလို့ဒီတော့နောက်တော့ထားတာသူတော်လည်းမှတ်မှာမှာပြင်တယ်ဘုရားလည်းနည်းဒီအရကျင်းလာနေတာမသိပါဘူးသူတို့ကလည်းရိုးရိုးရိုးသည်သည်ကြောက်တာလားဗျာနော်ဟိုသိသိချင်းလို့ပြီးတော့ငောက်ကြတာလိမ့်ဘူးဗျာနော်တို့ကဆရာသမားကိုသိသိပြည့်ကြတယ်များတယ်ဒီဆက်ပြင်းပြင်းဆရာသမားဆိုတော့အဲများလို့ကြတယ်အဲဆက်မြက်တယ်ဆရာသမားတွေကများလို့များလို့သိတယ်အော်မာတော်တော်ကြီးတော့ဒါဟုတ်ကိုယ်တပည့်တွေပြက်နော်ညီချင်းမကြည့်တော့ပြည့်စည်မယ်ပြည့်စည်မယ်တော့ကြည့်တော့ဟုတ်လားတိုက်ဆံရမယ်ဆိုတပြည့်ပြပါဟုတ်ကိုကြီးပါပြောတယ်ကြောက်ကြောက်ကြောက်နော်ဒီကောင်ကတော့တိုက်ဆံရမယ်ဆိုနော်မိမတခင်တို့တော့ခေါင်းနဲ့ရွက်မယ်ပါအဲ့တော့တိုးကြီးကဆရာတော်ဥပညာကြီးပါတယ်အဲ့လိုမျိုးရဲ့တယ်လို့နော်ကိုယ်နဲ့ဥက္ကရာတော့ဟုတ်ကဲ့ဥက္ကရာကိုဖြစ်သွားပြီဆိုတော့ဒီဟာကြီးနော်ဘုရေတရမုပ္ပန္နာနိစ္စဘုရေတရဥပ္ပန္နာနိစ္စဥပ္ပန္နာနိအ내ဘယ်လိုပြည့်စုံနေလို့လဲဖြစ်ကုန်ပြီတော့ဒီဒီတော့ရထည့်ရထည့်ရတာဖြစ်ခဲ့ကုန်နော်ဗမာသင်ကြအောင်ဖြစ်ခဲ့ကုန်ပြီတော့နော်ဖြစ်ခဲ့ကုန်ပြီတော့ကောင်းရာဒီပါဠိကကောင်းရာဒီသုတိစေတသမဂ္ဂလာမေဝသုတိစေတမြတ်သောကာလတောင်းလေးဘုဒ္ဓေတောဖြစ်ကြည့်ဤလိုဇာတိဤလိုဇာတိသောကုန်ဤတဲ့ကဲမေးမယ်ဆိုတော့ပြီးတော့အဲ့ဒါမေးမှပြေပါသောကုန်ဤတာချုပ်ပြတ်ကုန်ဤတဲ့ချုပ်ပြတ်ကုန်ဤဘဒုရောတိချုပ်ပြတ်ကုန်သည်သမလာရောတိချုပ်ပြတ်ကုန်မာတိဟုတ်ကဲ့ကံစာရောတိကံစာရောတိကံစာရောတိချုပ်ပြတ်ကုန်မာတိချုပ်ပြတ်ထုတ်ပြကြပါသည်။ဘာဖြစ်ကုန်သောကံစားရုပ်တို့သည်ထုတ်ပြကုန်ပါသည်။ဖြစ်ခဲ့သောကံစားရုပ်တို့သည်ထုတ်ပြကုန်ပါသည်။ဟုတ်ကဲ့ဖြစ်ခဲ့ကုန်ပြီသောကံစားရုပ်တို့သည်ထုတ်ပြကုန်ပါသည်။နော်။ဘယ်ခါ၌ဖြစ်ခဲ့ကုန်ပြီသောကံစားရုပ်တို့သည်ထုတ်ပြကုန်ပါသည်။ဒီကံရာဒီသေသောဥပါကနာနာပြေကဂုံပြီးသောကံစာယုတ်တို့သည်ချုပ်ရဂုံပါမိဒီနာမှာရှင်းပြသောဥပါကနာ၌ပြေကဂုံပြီးသောကံစာယုတ်တို့သည်ချုပ်ရဂုံပါမိအဲ့ဒီမှာခြေကနာကိစ္စမှာရှင်းဘယ်စိတ်ဤဟောတာမေးရမယ်ဒီမှာတက်ရမှာပါတော့ဘယ်စိတ်ဤဒီကနာ၌ဟောတဲ့မှာပါဘူးစဉ်းစားကြည့်ရမှာဟုတ်လားဝေစိတ်ဒီကနာ၌ဝေစိတ်ဤဟုတ်လားအဲအားလုံးဩ
ကိုယ်ရည်တရံဒါတော့ဒီကနာမှာရှင်းပြဆိုဥပက္ခဏလေလို့မဟုတ်ကြပါဘူး။အေးအေးဒီတော့ဒီတော့မှားသွားတယ်နော်။ဘယ်စိတ်ဤဒီကနာမှာရှင်းပြဆိုဥပက္ခဏ၌ဘာလို့ဘယ်စိတ်ဥပက္ခဏ၌ရှင်းပြဒီကနာမှာရှင်းပြဆိုဆိုတာအဲ့ဒါတရနဲ့ပြော။နော်ဒီကနာကဒီကနာမှာကတဲ့ကိုပြေးတာရှင်းပြသောဥပက္ခဏနဲ့တွင်းတွင်းရတာပဲနော်ရှင်းပြသောဥပက္ခဏနဲ့တွင်းတွင်းရတာပဲဒီကနာမှာကထည့်ပြီးတော့ရှင်းဘယ်မှာသိလဲဆိုတော့တို့ရတဲ့တရားကြီးနော်ဒီကအဓိကဓက္ခာလဆိုတာပုဗ္ဗယောဂဒါပုဗ္ဗယောဂပါရံလို့ခေါ်တဲ့ဒီကနာမှာကပါရံထည့်ပြီးတာနော်အဲ့ဒါအဲ့တော့ရှင်းပြသောဒီကနာ၌လို့ဒီလိုပဲလားနော်အဲရှင်းပြသောဥပက္ခဏ၌လေးပြီလို့ရှင်းပြသောဥပက္ခဏ၌ဒီကနာမှာထုတ်ထားတယ်လို့ဥဒိလို့ဟုတ်လားဗျာအလဲထဲမှာပါတဲ့ဒီကနာမှဆိုတာထုတ်လိုက်နော်အဲဘယ်စိတ်ဤရှင်းပြသောဥပက္ခဏ၌ဖြစ်ခဲ့ဟောဖြစ်ခဲ့ကုန်ပြီးသောကံပစာယုတ်တို့သည်ထုတ်ပြက်ကုန်ပါသည်ဘယ်စိတ်ဤကတော့ဒီထက်တဲ့မပါဘူးလို့တော်တော်လျှောက်ပြီးသားဒီမှာကြောက်ရဟာဗျာသိသူသူပရိသတ်ဒီမှာသူတိတိမှာအဲသံဃာတော်ရေကြီးရေပြေတော်ဥပက္ခဏာ၌ရေတော်ကိုဤတော်သံဃာတော်တို့သည်သူတော်ဘဝသည်အဲပဲသူတိတိမှာအတဲ့ဇက်ကုနီမှာကြောင့်စိတ်ဤရေပြေတော်ဥပက္ခဏာလည်းအဲ့မှာရေပြေတော်တော့မထည့်ဘူးရှင်းတော့အဲ့ဒီစိတ်ဤကြီးသူသင်ရှင်းသွားဘူးသင်မသားဘူးလားဗျာเออเอ๊ะだべ絶対この辺じゃないよ。ที่ใสมาแต่絶対この辺じゃないよ。絶対อุปกณะไหนล่ะกูชื่อเนี่ยเนาะอุปกณะไหนไอ้ล่ะชื่อจังชื่อဆိုတော့ชื่อဖြစ်တော့ဆိုတော့ตระหนักแท้นี่กูกูรู้รู้ดีจนว่าถ้าจังรู้เยอะกูรู้รู้ถ้าโดนๆไม่ตัดเลยนะครับเนาะกูรู้รู้อภิรู้ว่าอภิไม่มีหมู่อย่าจะจันรู้จักแล้วกูรู้รู้รู้อยู่รู้จี้เยปุคคุณีกูเลยกูอ่ะจ้ะဒီကြကြသိနေပါဘူးဒီလိုလေးဆိုတော့ရောက်ချာရောက်ချာဆိုကိုတော်တို့ပဲလို့ကိုတော်တို့ဘိုးရောက်ချာတော့မှာပေါ့နော်အဲဒါသက်ခေါ်နေမြဲဆိုစိတ်ဤဥပက္ခဏ၌နော်ဖြစ်ခဲ့ကုန်ပြီးတော့ကမ္မဇယုတ်တို့သည်ထုတ်ပြက်ပါသည်ဒီလိုဆိုအဲသက်ခေါ်နေမြဲသူတည်စိတ်မှာအထက်သက်ခေါ်နေမြဲဆိုစိတ်ဤဥပက္ခဏစိတ်ဤဒီအောင်လာတော့ဦးဒီလိုဒါထည့်ဆိုထည့်ရတာဒီသေးတဲ့ရမပါတဲ့ဘူးစဉ်းစဉ်းစားနေရတဲ့အရာနော်သူဒီစိမ့်မှာအထက်တဲ့ခုတည်းရောက်တော့စိတ်ဤဥပါခဏ၌ဥပါခဏကဖြစ်ခဲ့ကုန်ပြီးတော့ကံပစာရုပ်တို့ဤနော်ဘုရားပါတိရောအာကဲကိုယ်တော်တို့အောင်မေးတော့မယ်ကိုတော်နော်အာဖြည့်၍ထုတ်ပြက်ကုန်ပါသည်လို့မေးလို့ရအခြေဖြစ်တော့ကိုလိုလိုဒီလိုနဲ့ live သူဖြည့်ဆိုသူဒီစိမ့်မှာဆက်ဒီလိုလေပါတဲ့ဘုရားတော်ရဲ့ဒီသူပါခဏ၌သူပါခဏ၌ဖြစ်ခဲ့ကုန်ပြီးသောကံစားရုပ်တို့သည်ဖြစ်ခဲ့ကုန်ပြီးသောကံစားရုပ်တို့သည်ဖြစ်ပြီးကြီး၍ထုတ်ပြက်ပါသည်ဖြစ်ပြီးကြီး၍ထုတ်ပြက်ပါသည်ဘုဒ္ဓတရားကိုဖြစ်ပြီးကြီး၍ဆိုတော့မဟုတ်လားဗျာအေးဖြစ်ပြီးကြီး၍ထုတ်ပြက်ပါသည်အဲ့တော့အဒီကတော့အပြည့်စုံမိလိုက်ပါမယ်ဗျာသူတည်စိမ့်မှာအတဲ့ဇက်ကုန်ကြောင့်ရသောစိတ်ဤဥပခဏ၌ဖြစ်ခဲ့ကုန်ပြီးသောကမ္မဇယုတ်တို့သည်အဲတိုင်အောင်ဖြစ်ပြီးကြီး၍ထုတ်ပြကြပါကုန်သည်သုတိသေမာတာသဗ္ဗကတ္တဝေဒီဥပခဏ၌ဖြစ်ခဲ့ကုန်ပြီးသောကမ္မဇယုတ်တို့သည်သုတိသေမိနာသောသာသနာတော်ကိုဒီလေးကြီးရေချုပ်ရကောင်ပါသည်အဲအားပဲပြောနော်အဲဒါဒီလိုကြီးစာမူပြကြတာအဲ့ဒါရေလို့ရှိတယ်နေလည်းမအောင်ဘူးလေအင်းရောက်တယ်တော့မအောင်ဘူးလေနော်ဒီရောလည်းလို့လုံ့ဖို့ပညာလက်မှုပညာလို့ပညာနှမျိုးရှိတယ်နော်ဒီလက်မှုပညာကို
ပါလို့ပြောတယ်။ဒီလိုဆက်တာအကုန်မင်းကြတာ။ဒီရအကုန်မင်းကြတယ်။နော်လက်မှုကြီးကိုသိပါလို့ပြောတယ်ဖြစ်တယ်။နော်ကလာလို့လည်းသုံးတယ်နော်။အဲ့ဒါနှုတ်မှုပညာကိုဝိညာဉ်လို့သုံးတာ။ဘုရားရှင်ဝိဇ္ဇာသရဏသမ္မာနောမြတ်စွာဘုရားကိုယ်ကဝိဇ္ဇာနော်ဝိဇ္ဇာလို့သုံးတာနော်အဲဒါနှုတ်မှုပညာအဲဒါပြီးတော့တပိုင်းစရရတယ်ရရရရသက္ကာမူသောပြီးရံကားတို့သလာတိညာတိတံတံယေယဝါသတိတံတံဝိဇ္ဇာတိညာဝိတ္တမတံနှုတ်မှုပညာဝိဇ္ဇာလို့ခေါ်ပါတယ်ယေယံကိယေယံကိယေယံကိတံတံတံဘောလုံးသက်္ကာမူဘောသက်္ကာမူဘောပြီးယံကတဲ့သလာတင်ညာတိတံဝိညာနော်ယံအကျေတ္တပညာကိုဘူကောပိဘူကောပိဆံငယ်နဲ့တိတယ်နော်သက္ကာမပိသဒုအပင်တော်လက်ကာတုံသက္ကာပြုလုပ်နိုင်ဤတံသက္ကာမပိသဒုအပင်ပြုလုပ်နိုင်တဲ့သုအတ္တပညာမျိုးကိုကလာဒီပလာဟူသိပါဟူသမူဝါကြောင့်ပညာဟူအဘိမတန်သိပါနော်ဒါပြီးတော့လက်မှုပညာဆိုတာဘာသာမပြီးကြတဲ့ဒီအတိုင်းလုပ်ရစိတ်ချပါလေတဲ့ဝိညာဉ်ကြရတော့ဘာသာမပြီးကြတဲ့ဒီအဘယ်နှလုံးသိမလဲဘယ်နှလုံးကသိမဖြစ်ဘူးဝိညာဉ်ဆိုတာသိရတယ်တော့ဒီလိုအဲ့ဒါဘယ်လိုလဲဒီမှာတော့ကြကြတယ်ဝိဇ္ဇာကိုတော်တဲ့ပုဂ္ဂိုလ်ကသိတာဘာမှစကဲမှုဘူးစိတ်ဝင်စားလိုက်ရသွားတာလေနော်သိတာဝိဇ္ဇာတော့တော်ပြီလေနော်သိတာတော်တယ်နဲ့ဝိဇ္ဇာတော်လိမ့်မယ်ဘူးလေဒါပြီးတော့အတွေ့အကြုံရဆိုရင်သိတာတော်တဲ့လူတွေကဝိဇ္ဇာကြကျော်တာပဲများတယ်နော်ဝိဇ္ဇာကသိအားသက်ရတာဘူးဗျသိတာကသိအားမသက်ရဘူးဗျနော်တစ်ချင်းဆိုပြီးတော့လုံလုံရတယ်ဗျနော်သိတာပေါ်ရတတ်တယ်ဗျနော်ကိုမှုကြီးကကိုနဲ့လိုရတဲ့အလုပ်ကြီးကတကျဆိုလို့ရတယ်ကိုတို့မကျုံတာတို့ဖိတ်ကြည့်ကျုံတာတို့ရေခတ်တာတို့တကျဆိုလို့ကိုတို့ရတယ်နော်ကျွန်တော်တို့စာချက်ထားကြတော့ကိုတို့တကျဆိုတယ်ဆက်လို့နော်ဘာမှမလုပ်ဘာမှမဖြစ်တော့ဘူးဥစ္စာတကျဆိုရင်လည်းရောက်ရဝင်သွားရင်ကိုယ်လည်းခါရစားကြောက်ကြသွားတော့တာနော်ကဲသားပါတော့ကဲတပည့်တော်ကြီးအပြင်းနော်ဥဒိစ္စဘုဗ္ဗာနာနိစ္စကောင်းစားရူပါတိဥဒိစ္စဓမ္မကလာဘုရားဘုဒ္ဓေတ္တဝါနိရောဇန်ဒီကိုပြီးတော့အဘိဓေအပြည့်စုံရှောက်မယ်ကြိုးမယ်နော်သုတိစိတ်မှအထက်89ရောက်သောစိတ်ဤဥပက္ခဏ၌ဒါဖြစ်ပြီလားနော်နော်၌ဥပက္ခဏသုတိစိတ်မှအထက်89ရောက်သောစိတ်ဤဟောတာကဒါဖြစ်ပြီလားဥပက္ခဏနာယသာကုဋေတရံကိုပြန်လိုက်တာရှေခေဂုံပြီးသောကမ္မဇယုတ်တို့သည်သုတိစိတ်နဲ့ဉာဏ်သောကာလတိုင်အောင်သာလျှင်ဖြည့်ဖြည့်ဒီဖြည့်ပြီးရေးဖြည့်ဒီပြီးရေးထုတ်ကြပြကြပါသည်တဲ့နော်ကဲယုတ်ဆိုတာသိတဲ့ခဏဘယ်လိုကျအသက်ကြီးတာလဲဒါနိဗ္ဗနာသဒ္ဒရာသတိတက္ကနာနိဝိပဒမာနာမာယုဝိညာဉ်ကလာတာမဟုတ်လားဗျာယုတ်ဒုဒ္ဒရာသတိတက္ကနာဘယ်ချက်အသက်ရှိတာလဲသက်ကိုယ်တစ်ချက်အသက်ရှိတော့ဥတိစိတ်မှအသက်သက်ကိုယ်တစ်ချက်ရောက်တော့စိတ်ရဲ့ဥပက္ခဏမှာနော်ဖြစ်ခဲ့တဲ့ကမ္မဇယုအသိဆက်ဆက်တရားသူဒီသိနေရောက်ရောစိတ်တက္ကနာဘယ်လောက်ဖြစ်တာရောဘယ်လောက်ဖြစ်တာမျိုးသက္ကုဏ္ဏေအပြည့်ဘူးလားသက္ကုဏ္ဏေအသက်ပြည့်တော့သူဒီသိလဲထုတ်ရောသူတို့လဲသူတို့လဲထုတ်တာဗောဗျာဟုတ်ကလားဗျာသူတို့တတပြည့်သွားပြီမဟုတ်လားဗျာပြည့်သွားပြီဗျာအဲ့ဒါသူဒီသိမှာအထက်89ရောက်တော့စိတ်ရဲ့အရင်ကြတော့
ထက်ရှိချက်စိတ်သူပြောမှာဗောဗျာထက်ရှိချက်စိတ်ရဲ့ဥပါခဏသီကဏသင်္ကဏမှာဟောကမ္မသဝိတိအပြစ်သက်သက်မဖြစ်ဘူးလားဗျာဟမ်ကဲထက်ရှိချက်မြောက်စိတ်ရဲ့တပည့်တော်တို့ဥပါခဏမှာအပြစ်သက်သက်ဖြစ်ခဲ့တဲ့ကမ္မသယုတ်တွေဟာဘယ်အချိန်မှာတတန်းစီပြီးတော့ထုတ်ပါလေသုတိစေရဲ့ရှေ့သုတိစေကိုနမတိလို့ပြောထားတာမဟုတ်လားသုတိစေရဲ့ရှေ့နံပါတ်1စေရဲ့ဣခနာလည်းရောက်တော့သူတို့လည်းပဲသိတိကနာစေကုန်ကြည့်မပြေဘူးလားပြေရောဗာပြေမှာတော့ဟမ်ချုပ်ပြထုတ်တာပေါ့ထုတ်ပြသွားတာပေါ့တစ်သက်ရှိချက်မျိုးစေရဲ့ဥပကနာမှာဖြစ်ခဲ့တဲ့အတိဆက်ဆက်ဖြစ်ခဲ့တဲ့ကမ္မဇယုတ်တွေဟာသုတိစေရဲ့ရှေ့ကရဲ့နော်နံပါတ်1ဖြစ်တဲ့စေရဲ့ဘင်္ဂနာကအဲ့ဒီဓမ္မနိဖြစ်တဲ့ဘင်္ဂနာအဲဓမ္မနာဖြစ်တဲ့စိတ်လည်းပဲပြက်ရောသူတို့လည်းအဲ့ဒီကံစားဥတည်လည်းပြက်တာပဲမဟုတ်လားဗျ။အေးတစ်ဆက်ချင်းချင်းရောက်စိတ်ရဲ့ဒီခဏမှာအသိစက်စက်ဖြစ်တဲ့ကံစားဥတည်ကတော့ဘယ်အချိန်မှထုတ်ပြက်တော့ဗျ။သူတို့စေတကနာသက္ကုတစ်ချက်စာဘယ်ကြောင့်အပြည့်မှာတော့သူတိစိတ်ရဲ့ဒီခဏမှာမပြည့်ပြီဘူးလား။သူတိစိတ်ရဲ့အာဥပက္ခဏမှာပြေးပါဗျသုတေဇေရဲ့ဥပက္ခဏမှာပြေးမှာမဟုတ်လားသုတေဇေရဲ့ဥပက္ခဏမှာပြေးတော့သုတေဇေရဲ့ဥပက္ခဏလည်းရောက်ရောတစ်ဆယ့်ချင်းမြောက်စေရဲ့ဒီကနာကအတိဆက်ဆက်ဒီကလေးကံစားရုပ်ကြီးကသုတေဇေရဲ့ဥပက္ခဏမှာဒီလိုသိတဲ့ခဏ69ချက်အဆက်ပြေးတယ်ဆိုကြောင်းဘာဖြစ်မှာတော့ထုတ်တာသုတေဇေကတော့မထုတ်သေးဘူးဗောဗျရုပ်ကတော့ထုတ်သွားတာရောတာနော်တစ်ဆယ့်ချင်းမြောက်စေရဲ့ဒီခဏမှာအသိစက်စက်ရှိတဲ့ကံစားဥပ္ပါဒ်မရှိဘူးလားဗျ။ဟဲ့အဲ့ဒီစိတ်ဒီကတော့ဘယ်ချိန်မှပြန်ပါလဲဗျာ။သုတိစိတ်ရဲ့ရှိခဏမှာပြက်မှာသုတိစိတ်ရဲ့ဒီခဏရောက်တော့သူတို့စိတ်တက္ကနာသက္ကုဏပြက်မပြေဘူးလားဗျာ။ပြေတယ်ဦးဇင်းတို့ကသဘောမပေါက်ဘူးတပည့်တော်သဘောပေါက်တယ်နော်။စိတ်တက္ကနာသက္ကုဏပြက်ကိစ္စသေးတဲ့ကနတစ်ချက်ပါခဏငယ်လေးကဘယ်တခုရှိတာတော့ဗျာဘုံဘုံအဲ့ဒါလေးနဲ့မှတ်ထားပြီးတာပဲဗျာနော်အဲ့ဒါဓာရိပါဏသဒ္ဒသစေတကနဏီဥပဓမ္မနာမာယုမသဒ္ဒသစေတကနဏီစေတကနတစ်ချက်ခုနှစ်ချက်တို့ပြီးလို့အတိအကျမပြေးရဘူးဗျာနော်စေတကနတစ်ခုနှစ်ချက်သာတို့ပြီးလို့စေတကနတစ်ချက်ခုနှစ်ချက်သာတို့ပြီးဒီမှာဗမာလူပြောရင်ဟုတ်လားအဲဥပဒမလူပြားတို့အာယုအသက်ကြီးရကာလတို့ကြီးတဲ့လူပြားဆိုတာစိတ်တက္ကနာ69ချက်စာအသက်ကြီးတယ်စိတ်တက္ကနာ69ချက်အသက်ကြီးတယ်လို့ပြောတာတဲ့စိတ်တက္ကနာ69ချက်စာအသက်ကြီးတယ်လို့ပြောမှာပို့ပြီးတော့တိတိကျကျမှန်လေကြာပြီးသေးကတော့ဒါတော့ကျွန်တော်တို့ပို့ပြီးတော့နားလည်သိခြင်းလို့တပြောရှိရပါယူပြောလိုက်တာအရေးကြီးတာကတော့နော်သုတိစိတ်မှာအထက်တစ်ဆယ့်ခုနှစ်ချက်မြောက်သောစိတ်ဤဓာတ်ထဲပြောတာဥပါခဏ၌ရှိခဲ့ကုန်သောကမ္မဇယုတ်တို့သည်သုတိစိတ်နှင့်ညီညာသောကာလတိုင်းဟောသာလျှင်ဖြစ်တည်ပြီးပေဗာပြေတို့ထုတ်ကြပြည့်ကြတယ်သုတိစိတ်လည်းပြည့်ရောသူတို့လည်းပြည့်တယ်လို့မှနော်အဲတတော်ဗရံစိတ်တသာအာရဇရူပိသာဟုတ်စိတ်တည်းဟုတ်တော့ဟုတ်လို့လားဗျာဟေးကဲအဲ့ဒါဟာဆရာကြီးတရောတော်ကမလာယုတ်ကို600ခါမှာပရဏနာနာစေတသာဟာသာရူပိသာစေတသာဟာသာယုတ်ဒီလေအောက်စိတ်တည်းပြတ်စေဤစေတသာဟာသာရူပိသာဧကုလားဂုဟုလားဧကုသိရတယ်ဒီဧကုဘုဒီလေလေအနေဆိုတာငါနားတော်ကြည့်တာဒီကုန်းကဘုမမရိပဲရမ်းဆိုနေတာတို့ဒီလဲလို့ဆိုချင်းဆိုနေပါငါကြီးကသဘောပေါက်တယ်အတန်နားတော်ကြည့်လိုက်ရယ်နော်ကံစားရုံသုတ်တီမနောက်နိုင်တော့ထိုးထုတ်လိုက်တာဟုတ်တယ်မဟုတ်လားဗျာကံစားရုံသုတ်တီမနောက်နိုင်ဘာဖြစ်တော့သိတ္တဇာယုံနဲ့အာရဇာယုံလည်းပဲပြတ်သေးတယ်တဲ့ဟုတ်ကလားဗျာအဲ့ဒါပြတ်သေးတယ်ဆိုပြတ်သေးတယ်ပဲပြောတတ်တာပဲကိုတော်ပြတ်သေးတယ်ဗျာအာကြီးရဲလို့ဒီရဲလို့ပြောတတ်တော့ဘူးနော်ထုတ်တယ်လို့ယူဆတာလားမဆောက်တတ်ဘူးဗျာနော်ဒ
ဒီလိုလည်းသင်္ခါကြီးပါဒီလိုအဲ့လိုသင်ရတဲ့အဲ့ဒါကိုပြောတာဟုတ်လားဒါကလည်းငါကလည်းဝါနာပါတယ်ဘယ်မှာကိုရမလဲဝါနာပါတယ်တော်ဒီကလည်းငါကလည်းဝါနာမပါဘူးခင်နေတယ်မင်းနဲ့တိုင်ကြာကြာသားလေးဦးမယ်ဟုတ်လားဒါကလည်းငါအဲ့ဒါကြောက်လို့ကြိတ်နေကြီးတာအောက်ကြီးကြီးတာကြာကြာအောက်တော့နည်းတော့အလေးကျင်ရတာလားဆိုတော့နောက်ကနောက်ပါတယ်လည်းအဲ့လိုအောက်လာတဲ့အကျင်ရမှာပေါ့တော့ဝင်ကလည်းဘ
ဘောကြီးတော့ကလေးလေးဖြစ်ပြီးဝိပါဒလေးဖြစ်ရဒီကတောင်းနေတယ်ဘယ်လိုမဖြစ်ဘူးမဖြစ်နဲ့နော်တောက်ပြရတယ်ဒီဝါဒနာလေးကြတာနော်ကဲသာတော့နော်အဲ့ဒါစိတ်တစားရုပ်စိတ်တစားရုပ်ဟာဒီလိုသုတိဖြစ်သူဟာရုပ်ကိုဖြစ်စေနိုင်တဲ့သဘောရှိတယ်ဗျာနော်အဲ့ဒါဟာရဇယုကလည်းပဲကေဒီအတိကိုတော်တို့ဟာရကအဲ့ဒါတပည့်တော်တော်နေတော့ဒီပါကြီးလာလို့ကဒီကနေ့ကိုသူကအရက်ကဆွဲထားတာကအရက်နည်းနည်းတော့ပြည့်တယ်ရည်လည်းရတယ်ဗျာ။အဲ့ဒီဒီနေ့ရက်အဲ့ဒီကိုနေတယ်။ဆက်လာဆက်ထွက်ကြတယ်။အဲ့တော့ဟာရကြီးကပြည့်ပါလေ။အဲ့ဒါအဲ့ဒါဟုတ်ပြီဒီဒီကဒါအရှင်ပြောတာလည်းဒီလိုပဲပြောပြီနော်။ဟုတ်လား။အဲ့ဒီဒီသားရောဟာရသားရောပြည့်သေးတယ်။အပြည့်ဆက်ဆက်ဒီတော့မဖြစ်တော့ဘူးပေါ့ကွာပရိသန်နေစိတ်ငယ်ပေါလိမေလို့သူတည်စိတ်ရဲ့ဥပါကနာမှာသိတ္တစာသိသိတ္တစာကိုဖြစ်တာစိတ်ရဲ့ဥပါကနာကဖြစ်နေတာမို့လားဗျာဒီကနာဘိနာမှာသိတ္တစာကိုဖြစ်နေလားဖြစ်နေဘူးဟုတ်တယ်မို့လားသံဃာမေဝသောတာပိတိဟုတ်တယ်မို့လားဗျာဟေးဒါဒီတသူတည်စိတ်ရဲ့ဥပါကနာမှာသိတ္တစာကိုဖြစ်နေတယ်ဒီစိတ်ကသက်သန်နေပုဂ္ဂိုလ်အရဒာယုကတော့ဒီကနာဖြစ်မှာလို့ထားကဲသရောပရဥဒ္ဓသမုဋ္ဌာနာရူပပရံပရာရာဝမတကလီဝရသေခတာဘုဒ္ဓတိဘုလားဗျာကဲဖတ်ဗျာလက်ပါဗျာတတော်တို့ဒီသာတို့သို့၆၀၀ကာလမှာပရံနာမှာဥဒ္ဓသမုဋ္ဌာနာရူပပရံတာဥဒ္ဓသောတံတို့သာသာတို့သည်ယောဝအတာကလေးဝရသင်္ခါရသုတေတိတောအလောင်းတော်ဟုဘောဇောအတိတောသောဒန်တိဖြစ်ကုန်၏ဒီဇာယောဆိုတာကံကံကြောင့်ဖြစ်တဲ့ကံဇာယောသိကြောင့်ဖြစ်တဲ့သိတ္တဇာယောအာဟာရကြောင့်ဖြစ်တဲ့အာဟာရဇာယောဒီနေရာမှာဒီဇာယောဆိုတာအဲဒီလိုမျိုးခေါ်တာနော်ကံကြောင့်ဖြစ်တဲ့ကံဇာယောသိကြောင့်ဖြစ်တဲ့သိတ္တဇာယောပြီးတော့အာဟာရကြောင့်ဖြစ်တဲ့အားရဇယုတ်ရတာသီဇာယုတ်ရနေရာတိုင်းမှာသီဇာဟုတ်တဲ့ဒူရံမဟုဂယုဇရတယ်နော်အဲ့ဒီ၃ယုတ်၃မျိုးဘာတော့ထုတ်ရအခါမှနောက်နိုင်တဲ့ယာတိဥရောဖြစ်တဲ့ယုတ်ဝိသက်တို့ဒီသိပြီးတဲ့တော့အလောင်းတော်အလောင်းတော်ကြီးကယုတ်အယုတ်ကလည်းဆွေးပြီးဖြစ်နေအောင်မှာပေါ့ဆိုတော့အဲ့ဒီကြတော့သိပြီးမှတော့တက်ပြီမဟုတ်တော့ဘူးဘာကောင်မှာတော့တက်မယ်တက်မယ်ဆိုရင်ဣဇာတိကာလဘာယိရလားဘာယိရဘာယိရဆိုရင်ကိုရောတို့ဘာယိရဘာယိရဌာနမှာဘိဓာဌာနမှာတပည့်တော်တို့ญาติဥဒိကြောင့်ဖြစ်တဲ့ဒုက္ခဘယ်နှမျိုးဖြစ်တာတော့ဥဒ္ဒတကံသရဏုံကျင်စီတိဒုက္ခဘုဒ္ဓနာကလာကဘိဓာပိလက္ခဏတိပါရမုလားဒီယုက္ခတကွယ်ဆက်ဖြစ်နေဦးမှာပေါ့ကိုရောရနော်အဲ့မဲ့ပါဖြစ်နေပါတော့ဒါပြောတာဒီကြားတယ်မဟုတ်လားဗျာကြားတယ်နော်အေးကြားတယ်ဒီမှာကာမဇာယုတို့ပြောပြီးပြီကာမဇာယုဒီဟာပဲခြင်းကစားပြီးကလာအတိတ်တည်းတည်းစသဖြင့်တည်းဆိုတော့ကာမဇာယုများသည့်ပြည်တန်နေသိဥပက္ခဇာ၏အတိတ်တည်းတည်းစ၍ဖြစ်ပါသည်ဟုတ်လားကာမဇာယုများသည့်အဲဒေအချိန်၌အတိတ်တည်းတည်းနောက်ဆုံးအဆုံးမြေဖြစ်ပါသည်ဆိုကမ္မဇာယုများသည်သုတိသိမ္မာအထက်ရက်ကုန်ကြတော့သိဤဒါတော့ဥပခဏနဲ့ဥပခဏ၌ဘာပိဆုံးအသိစက်စက်ဖြစ်ပါသည်ဟုတ်ကလားဗျာကမ္မဇာယုအစားဆုံးအသိစက်စက်ဖြစ်တာနဲ့နောက်ပိဆုံးအသိစက်စက်ဖြစ်တဲ့ချိန်ပြီးတော့သေဇာယုများသည်ဘယ်ချိန်ကစားရဲ့အသိစက်စက်စားဖြစ်ပါသည်ဆိုရင်သေဇာယုများသည်ပရမဘုံဤဥပခဏကစား၍ဘာဖြစ်တော့အတိစေစေသာ၏ဖြစ်ပါသည်သိဇာယုများသည်ဘယ်ချိန်၌ဘောပိသုအတိစေစေဖြစ်ပါသည်ဆိုရင်သိဇာယုများသည်ဘာဖြစ်သောသုတိစေ၏ဘာသုဘခဏ၌ဘောပိသုအတိစေစေဖြစ်ပါသည်ဒါပဲသုတိစေကတော့ပြောခဲ့ပြောခဲ့တယ်မဟုတ်လားဗျာရုပ်ကိုဖြစ်နေတယ်လို့ပြောဘူးလားဗျာဒါပဲဗျာပတိဇာတိစေယဥပကနာဒီကနာဒီကနာမှာသိတ္တဇာကိုသိဆက်ဆက်ဖြစ်သလားဟောဗျာဟဲ့ပတိဇာတိစေယဥပကနာဒီကနာဒီကနာမှာသိတ္တဇာကိုသိဆက်ဆက်
စဖြစ်သလားမဖြစ်ဘူးဒီဘယ်ကြောင့်ဖြစ်တာတော့ပထမပထမဘုံသိဤဥပါဒကနာဥပါဒကနာမဟာတော်သိတာကိုအသိစက်စက်စဖြစ်တာမဟုတ်လားဒီဘယ်အချိန်မှာသိတာကိုအသိစက်စက်နောက်ဆုံးဖြစ်တော့သိတိသိဥပါဒကနာ၌သိတာကိုအသိစက်စက်နောက်ဆုံးဖြစ်တယ်ဒီလိုလေးပါနော်ကံစိတ်သုတ္တအာဟာရအာဟာရယုတ်ကလည်းအာဟာရယုတ်ကလည်းကိုရူကြီးရောအစောဆုံးကပြောခဲ့ပြန်။အဲဒီကစားပြီးတဲ့ဆိုဩဇာပြဏ္ဏယကာလမစားရေခြိကာလကစားရေဩဇာပြဏ္ဏလို့ခြိကာလရောက်ပြီကစားရေဟုတ်လားအာရဇာကိုအသိစက်စက်ဖြစ်တယ်လို့အကြံဉာဏ်မှအမှမရောကျိုးတဲ့ကြောက်ပြီးသားမရောနိုင်ပါဘူးလို့ပြောသွားပြီးသား။ဟောဒါပေမဲ့ဝေဒိဖြစ်ပြီးတော့ဒါကြီးတော့အဘိဓါတော်သုတိသေးရဝိခဏအတိဟောအာရဇာကိုပြည့်စက်တဲ့ဖြစ်သေးတယ်လို့ပဲသင်တာပဲသင်ရင်ကျကြောတာနော်ဟောဥဒ္ဒဇာကိုကြတော့ဘယ်ခြင်းကသက်ရှိပုဂ္ဂိုလ်တန်တာမှာဘယ်ခြင်းကသာအတိစက်စက်ဆက်ဖြစ်တော့ပဋိသန္ဓေစိတ်ဒီခဏကသာရေဥဒ္ဒဇာကိုအတိစက်စက်ဆက်ဖြစ်တာဟုတ်လားပဋိသန္ဓေစိတ်ရဲ့ဒီခဏမှာလည်းဥဒ္ဒဇာကိုအတိစက်စက်ဆက်ဖြစ်တယ်ပဋိသန္ဓေစိတ်ရဲ့ဒီကနမှာလဲဥဒ္ဒဇယအသိစက်စက်စဖြစ်တယ်အဲပရမဘုံရဲ့ဥပကနမှာလဲပဋိသန္ဓေအဲပရမဘုံကြီးဟုတ်လားဥပကနမှာလဲကာမဂုဏ်ပေါင်းလဲဥဒ္ဒဇယအသိစက်စက်စဖြစ်တယ်ပရမဘုံရဲ့ဒီကနဒီကနနောက်နောက်တော့စိတ်တိုင်းစိတ်တိုင်းရဲ့ဥပကနဒီကနဒီကနတွေမှာဟုတ်လားဥဒ္ဒဇယအသိစက်စက်စဖြစ်တယ်တက်ကြည့်ပါအဲကြည့်အောင်ဖြစ်တော့ဆိုတော့ဟုတ်လားသုတိစေရဲ့ဥပါကနာဒီကနာဒီကနာတွေမှာလည်းပဲဥဒ္ဒဇယအသိစက်စက်ဖြစ်နေတာဟောဒီကနာအတိအသိစက်စက်ဖြစ်တယ်။နော်ဒီကနာနောက်မှာတော့သုတ္တဇယဒီကနာနောက်ကျတော့သက်ရှိဟုတ်ပြီလား။အဲသက်မဲ့တန်တာမှာတော့သုတ္တဇယဖြစ်သွား။ဒီဒီဟာကြာကြာဦးလေးဒီလိုသက်ခွေးတွေလက်မဲတွေတရားတွေဘုဒ္ဓဘာသာပြုလို့လည်းသိရပါလား။ဒီလိုရကြတယ်လည်းကိုယ်သိတယ်မှာနော်အတိတရီရှိလို့ရှိရင်ဒါကြည့်လို့ရကောင်းတာဒါကြည့်လို့တတ်တာဝိကြရတယ်ကအာရသွားရကြည့်တာအရင်ကအဲ့ဒီဝိကြရတဲ့တရားကိုတကယ်ကြည့်တကယ်ကြည့်မျိုးပြီးတကလားအာရသွားရဝိကြရတဲ့ကုသိုလ်ဟာဥစဉ်တို့တနည်းအားဖြင့်ချက်ပြီးလို့မဟုတ်လားနော်နော်ဒိဋ္ဌဓမ္မဝိရိနိယဘုရားဒိဋ္ဌဓမ္မအကျိုးပေးတယ်ဆိုချက်ခဲ့ရမဟုတ်လားဗျဟမ်ချက်ခဲ့ရမဟုတ်လားဒိဋ္ဌဓမ္မအကျိုးပေးတယ်ဗျတကယ်ကြည့်မျိုးပြီးတော့ဒါဥစဉ်တို့လိုက်လိုက်လဲဝိကြရဘုရားကဘုရားအရှိရှင်နေတဲ့အတွက်ကြောင့်ဘုရားဘက်ကပြည်စုံမိတာကိုယ့်ဘက်ကသာပြည်စုံကျိုးစားရတာဟိုကလိုက်လိုက်လေလေတကယ်ကျိုးပြီးတော့တာဝတ်ကြပြီးရတယ်ဗျာကျိုးပြီးနော်ပြီးပြီနော်ဗျာပြီးပြီဟုတ်လားဗျာဟုတ်ပါဘူးဘုရားဗုဒ္ဓံသုတေသမုဒ္ဒနာရူပဗရာဗရာယာဝမတကေဝရတိမာတာဟုတ်ဘုဒ္ဓံဒီဟုတ်လားဗျာသေဇေဝမဇ္ဇတတနာဘုနာဒေဝဘုံတရေတိတံဒီဝိပါဒရတထာရူပံကုတ္တိဟုတ်ကလားဗျာကာတာအေးသေဇေဝမဇ္ဇတတနာဘုနာဒေဝဘုံတရေတိတံဒီဝိပါဒရတိတံဒီဥပါဒရဟုတ်ကဲ့အဲ့နဲ့ဆိုကြတော့ဟာနော်လက်ဆိုကြတော့အားလိုက်ကြပါဦးဆိုတော့နော်ဒီမိနစ်လုံးသွားပြီပြင်လို့မဟုတ်ပါဘူးနော်ကဲ့ဆိုရင်လည်းဆိုကြတော့ကဲ့လက်ကတော့ပြီးပြီလားကဲ့ဆိုပါတယ်ไสเสวอิตวะริโตเตติมะตะตะดานาสุเตโกโกตะโรอวิจังนานาคุณาเทวาตะกะนาติโพวะเทวาตะวานานาวะนาวะนานาวะนาตะระบะตะนาวะนาวะนาเนติติเวสุသရုနေသာသေပရိသန္တေကိုဥပါဒာယသာတိနေပရိသန္တေဥပကောတာဆိုရှိရတယ်ပရိသန္တေနေသေဥပကောပရိသန္တေဥပကောပရိသန္တေဥပကောဥပါဒာယသာတိတထာသောသတိယရူပတုတိပဝရတတိဖြစ်၏လေจิตဘဝမှာပဋိသန္ဓေစိတ်ရဲ့ဥပါကစားပြီးဒီကလာကံစားရုပ်တို့စသည်ဖြစ်ကြသည်ပဲနောက်ဘဝနောက်ဘဝနောက်ဘဝတွေမှာလည်းဘာဖြစ်တော့ပဋိသန္ဓေစိတ်ရဲ့ဥပါကစားပြီးဒီကလာကံစားကိုစားသည်ရုပ်တွေဖြစ်တယ်ဖြစ်တာပဲလို့ပြောတာအခုလေจิตဘဝသိရင်နောက်ဘဝနောက်ဘဝကမသိဘူးလားဗျာသိတယ်အေးလေจิตဘဝသိရင်နောက်ဘဝနောက်ဘဝလည်းသိတာနော်လေจิตဘဝမှာမသိရင်နောက်ဘဝနောက်ဘဝ
မသိနိုင်ဘူးညနော်ဒါကြောင့်ဒီဆက်ပြောကြောင်းလို့ပြောတဲ့ကိုကူကိုသိအောင်ကြိုးစားလို့ကိုကူကိုမှမသိတဲ့ဒီကသိ냐သိတယ်ဆိုတာသောက်ကအထင်ကြီးနဲ့ရမ်းပြောတာနော်ဗျာကိုကူကိုမှမမြင်တဲ့အကန့်ကသိ냐မြင်ပါတယ်ဆိုတာဘယ်နဲ့မှမဟုတ်ဘူးနော်ဒါပေမဲ့အရာတွေကကြိုးရပြီးကြတယ်အာမဘူရလာအကန့်ကောင်တာပြောတယ်ငါဒီချိန်မှနေမှာလှတယ်လှတယ်တော့ကျွတ်ကျွတ်ကျွတ်ဒီလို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